อารมณ์เป็นครับจังหวะที่ YouTube channel กันนี่อารมณ์เปลี่ยนไปแล้วชูตัวเลยบาดนี้ทีนี้มาတော့เมย์สุรุจนอคุณจนอย้ายနေတဲ့ဒီ Acer 5 camera เนี่ยမဟုတ်ပဲねจนอရဲ့ဒီ Huawei smartphone เนี่ยย้ายရင်ရောဒီလို quality ဒီလို video quality မျိုးย้ายနိုင်လာဗောเนาะအဲ့တော့เมย์สุรุจนอဒီနေ့ဒီ phone เนี่ยလိုက်ပြပါရပါတယ် phone เนี่ยโอเคပထမအနေနဲ့ကျွန်တော် phone ကဘာ phone လဲဆိုတော့ကျွန်တော်အရင်ဆုံးပြပတ်ပေးခြင်းပါတယ်အာဘာဖြစ်လို့ဆိုတော့ဥမာကျွန်တော်တို့ဒီဖုန်းနဲ့ရိုက်တယ်ဆိုပေမဲ့အဲဒီကျတော့ဒီ iPhone 12 တို့ iPhone 13တို့ကျွန်တော်ဒီကျွန်တော်ရှေ့မှာဘလော့ရိုက်တဲ့ဒီ iPhone 12နဲ့ရိုက်တယ်လို့ထင်နေမှာဆိုလို့ပေါ့နော်အာ iPhone 12နဲ့ရိုက်မှာမဟုတ်ပါဘူးအာ iPhone 12ဆိုရင်တော့ပြောပြပြောကျွန်တော်ကင်မရာတောင်သိကြည့်ပါတယ် iPhone 12อ่ะโอเคကျွန်တော်အခုရိုက်ပြမယ့်ဖုန်းကကြတော့အဲ့လောက်ထိဒီ iPhone 12လောက်ဈေးကြီးမဲ့ဖုန်းလည်းမဟုတ်ပါဘူးအခုကျွန်တော်ရိုက်ပြမယ့်ဖုန်းကကြတော့ Oppo ကထုတ်တယ် Oppo A54 နဲ့ရိုက်မှာဖြစ်ပါတယ်ဒီကင်မရာဒီဖုန်းနဲ့ပါဒီဖုန်းနဲ့ကျွန်တော်ရိုက်ပြမှာဖြစ်ပါတယ်โอเคကျွန်တော်ရဲ့ဖုန်းမှာဆိုရင်ဒီ TDP ကို30 frame per second နဲ့ရိုက်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်အောက်ကကျွန်တော် HD quality ရောကျွန်တော်မထားတော့ဘူးနော် Full HD ပဲထားပါတော့မယ် Full HD 30 frame per second ပေါ့နော် Okay အဲ့တော့ကျွန်တော်ပြီးွားရင်ကျွန်တော် backup သုံးပါလေဆိုကျွန်တော် backup မှမသုံးပါဘူးဒီတိုင်းပဲရိုက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဖုန်းထဲက setting လေးနည်းနည်းကြည့်ပြီးွားရင်ဆိုတော့နည်းဒီဖုန်းထဲက setting ပြီးွားကျွန်တော်ဒီအပြင်မှာရိုက်ဖို့အတွက် setting ချရမယ်ပေါ့နော်ဆက်ကြအဲ့ဆိုရင်တော့ကျွန်တော်ရဲ့ဖုန်းကိုကျွန်တော်ခုဒီမှာထောင်ထားတယ်ပေါ့နော်ဒီမှာထောင်ထားတယ်ပြီးတော့ကျွန်တော်ဒီမှာပြန်လိုက်တာကျွန်တော်ဒီ front camera နဲ့ရမှာမဟုတ်ပြီကျွန်တော် back camera နဲ့ရမှာဖြစ်ပါတယ်အခုဆိုရင်တော့ကျွန်တော်ဖုန်းနဲ့ခြေနေပေါ့နော်ဒါကျွန်တော်ဒါမရိုက်ကြသေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်ရိုက်ကင်လဲဒီပုံလောက်ပဲထွက်မယ်လို့ထင်တယ်ပေါ့နော် Okay ဆက်ကြည့်လိုက်အောင်ကျွန်တော် setting ကတော့ကျွန်တော်ခုနပြသွားတယ်ဒါပေမဲ့တစ်ချက်ပြန်ဆက်ကြည့်မယ်ပေါ့နော်ကျွန်တော် setting ကအဲ့ဒီမှာကျွန်တော်อ๋อแล้วดีดีเวิร์สกล้องเนี่ยဆိုရင်တော့ကျွန်တော်ဒါ920p เนี่ยပဲရပါတော့เนาะHD เนี่ยပဲကြိုက်လို့ရပါတော့တယ်အခုကတော့โอเคโอเคပါတက်နိုင်ပါเนาะ HD ကို30 frame per second ပါเนาะအဲဒါမဲ့ကျွန်တော်တော့ပါမယ်โอเค30 frame per second เนี่ย HD ကျွန်တော်ဟိုဘက်ကင်မရာနဲ့ရိုက်မယ်ဆိုရင်ပို့ပြီးကောင်းတယ်ပေါ့เนาะအဲ့ဒါဟိုဘက်ကင်မရာနဲ့ရိုက်မယ်ဆိုရင်ပို့ပြီးတော့ကောင်းတယ်ဒီမှာကျွန်တော်ဖုန်းမှာလည်းဒီ face tracking လေးတော့ line နေပါเนาะโอเคอารมณ์เหมือนกันป่ะอะคือส่วนเนาะจ้าจนเอาไอ้ดี Oppo A54 ก็ถอดได้วิดีโอคุณภาพดีไปဖြစ်ပါတယ်อ่าแน่ๆหมองเลยတော့ထင်တယ်ป่ะเนาะจนเนี่ยဒါကကျွန်တော်ဒါแน่ๆဘာမှမလုပ်ထားဘူးပဲကျွန်တော်เนี่ยအလင်းแน่ๆတင်လို့ရမယ်ဒါแน่ๆချလို့ရပါเนาะဟုတ်แน่ๆချကြည့်မယ်အလင်းแน่ๆโอเคဒီမှာပဲ color grading နဲ့ရမှာနည်းနည်းပါ brightness တွေပါတယ်။ Okay အဲ့ဆိုတော့ကျွန်တော်အခု video ပါဆိုရင်တော့ဒါကျွန်တော်ရဲ့ဒီ Oppo A54 နဲ့ရိုက်နေတာဖြစ်ပါတယ်။ဒါကျွန်တော်ဟို camera နဲ့ရတာမဟုတ်ဘူးပေါ့နော်။ mission တစ်ချက်ကြည့်ကြည့်ရပါတော့။အခြေအနေဘယ်လိုရှိသလဲပေါ့နော်။ video quality က video quality ကနည်းနည်းလေးတော့ကောင်းပါပေါ့နော်။ဘာဖြစ်လို့ဆိုတော့ဟိုကောင်းအောင်ကြတော့ကျွန်တော် Full HD ကို30 frame per second Full HD ကိုကျွန်တော် 24 frame per second ပေါ့နော်။ Full HD ကိုကျွန်တော် 24 frame per second နဲ့ရိုက်နေတာဖြစ်ပါတယ်။ဒီကောင်းအောင်ကြတော့ကျွန်တော်ဒါအခုHD ကိုပဲကျွန်တော် 30 frame per second နဲ့ပါတော့ဒါပေမဲ့ frame per second အကြတော့ကျွန်တော်ဒီ video quality နဲ့ကြတော့အဲ့လိုကြီးအရင်ကြီးတော့မသက်ဆိုင်ဘူးပေါ့နော်ဒီကောင်ကကြတော့နည်းနည်းကြီးဒီလိုရေပါကြီးပေါ့နော်အခုလိုလက်လက်လောက်တဲ့ပုံစံလေးဒါမှမဟုတ်အဲ့လိုမျိုးကျွန်တော်ဒီ motion မှာပါမယ်သွားပြီးတော့တက်ရမှုရှိတာပါဟုတ်ကဲ့ကျွန်တော်ဒီ video quality ဒီ resolution ကတော့ဒါ 1080p full HD တို့ HD တို့ပုံမှာသွားတက်ရမှုရှိတယ်ပေါ့နော်အဲ့တော့နည်းနည်းလေးတော့ကွာပါလိမ့်မယ်တော့ကျွန်တော်နေတော့ဒီလိုရိုက်မယ်ဆိုလဲအဆင်ပြေလို့ထင်တယ်ဗောနော်ဘာလို့လဲဆိုတော့တိတ်မကွာဘူးပြကျွန်တော်နည်းနည်းမှားနေမယ်နော်ခုနကကျွန်တော်နည်းနည်းမှားနေချင်ပါတော့မီးကကျွန်တော်နဲ့ဒီနည်းနည်းလေးလေးဘယ်လိုပြောမလဲကျွန်တော် 45 degree နည်းနည်းကျော်တဲ့အခါမှာဘာဖြစ်လဲဆိုတော့နည်းနည်း lighting ကဒီလိုတဆောင်းဒီလိုဖြတ်အဲ့လိုမျိုးဖြစ်နေမှာနော်ကျွန်တော်ဒီဘက်လေးနည်းနည်းကျတယ်နော်ကျွန်တော်မီးโอเคတိုက်အဲ့ကျွန်တော်ဒီဘက်ပေးနည်းနည်းလေးပဲဖြစ်တော့ဒီဘက်ပေးနည်းနည်းမှလဲကျွန်တော်နောက်ကပေးထားတဲ့မီးကဒီနားလေးကိုနည်းနည်းလေးလာဟတ်နေရဗောနော်ပြီးွားရင်နောက်တစ်ခုမေးဆိုလို့သတိထားမိတာတော့မသိဘူးကျွန်တော်မီးကိုကျွန်တော်ပုံမှန်ရှိဗီဒီယိုမှာတော့ဆိုရင်ကျွန်တော်ဒီမီကိုကျွန်တော်ဘက်ကိုထိုးခဲ့တယ်ဟိုဘက်ကိုကျွန်တော်ထိုးရတာဖြစ်ပါတယ်နောက်ဘက်၂ရောင်ကျွန်တော်ထိုးတာပါဒါပေမဲ့အခုကျွန်တော်ဘက်ကိုထိုးရတဲ့အချိန်မှာဘယ်လိုလေးဖြစ်နေလဲဆိုရင်ကျွန်တော်တစ်ခါကျရင်ကျွန်တော်ဒီဘက်တက်လိုက်တဲ့ခါကျရင်ကျွန်တော်ဒီစပင်မှာပေါ့နော်ဒီနောက်လေးတွေမှာအဲ့လိုမျိုးနည်းနည်းဟာလိုက်လေးပေါ့နော်စပင်လေးလင်းနေပေါ့နော်အဲ့လိုပုံစံလိုပုံစံလေးဖြစ်နေပါတယ်ဒီမှာဆိုရင်ကျွန်တော်ရှေ့ရမီကဒီကိုကြာတယ်နောက်က lighting ကဒီဘက်ပီဒီတစ်ချက်ကြာနေပေါ့နော်โอเคအဲ့ဆိုရင်တော့အဓိကတော့ကျွန်တော်ထင်တယ်ပေါ့နော်ဒီ
ကျွန်တော်ဒီကင်နေတဲ့တာမန်ရိုးရိုးဒီ smartphone ပေါ့နော်ဥပမာကျွန်တော်2သိန်းပတ်ဝန်းကျင်ပေါ့နော်အာ2သိန်း3သိန်းပတ်ဝန်းကျင်ဒီ smartphone တွေနဲ့ရိုက်မယ်ဆိုရင်လည်းအာ quality ကကောင်းပါတယ်ရိုက်တင်လို့ရပါတယ်ဘာလို့ဆိုတော့ကျွန်တော်အခုဆိုရင်ပို့ဆိုးတာကျွန်တော်ဒီ Facebook မှာဆိုရင်အာ resolution ကကျွန်တော် video က 920p ပေါ့နော်ဒီ HD နဲ့ပဲတင်လို့ရပါတော့တယ်အာ Full HD ဆိုရင်တော့တင်လို့မရတော့ဘူးပေါ့နော်အဲ့တော့ဒီချိန်မှာအဲ့ဒါတွေကအဲ့တော့ပြင်ပြီးပေါ့နော်ပြီးတော့ဒီ HD quality ဆိုတာလည်းဒါကြည်တာပါပဲဗျကြည့်ဖို့တော့အဆင်ပြေတယ်ပေါ့နော်အဲ့လောက်ထိအဲဆိုဝါးကြီးမဟုတ်ပါဘူးအဲ့တော့ဒါဗီဒီယို quality ပိုကောင်းတယ်နော်လေပိုကောင်းတော့ပါဗျာဒါပေမဲ့မိတ်ဆွေတွေနဲ့အကယ်၍ YouTube မှာတင်တာဆိုရင်တော့အာဒီတင်လို့ရရပေါ့နော်မိတ်ဆွေတို့ကြာတော့ဒီ 4K လောက်ဒီအာ 4K ဒီဒါတင်လို့ရရဆိုပေမဲ့ကျွန်တော်ကင်မရာကအာ 4K ကို 50fps ပါစကန်နော်ဒါပေမဲ့သုံးဆောက်တော့မရပါဘူးအဲ့ဒါအာဒါပေမဲ့ရိုက် 4K တော့ရိုက်လို့ရတယ်ဗျာဒါပေမဲ့ 4K ရိုက်လို့ရရဆိုပေမဲ့ကျွန်တော် 4K လည်းကျွန်တော်မတင်ပါဘူးဆိုတော့ကျွန်တော်အနေနဲ့ကျတော့ကျွန်တော်အခုပြောကျွန်တော် setup မှာဆိုရင်ဒီ shit video မှာပြောခဲ့တဲ့လိုမျိုးကျွန်တော်ကင်မရာနဲ့ရိုက်တယ်ဖုန်းနဲ့ edit လုပ်တယ်အဲ့လိုတင်တာဖြစ်တဲ့အတွက်အာကျွန်တော်တော့ကဒီ 4K ကိုဒီဖုန်းကျွန်တော်ဖုန်းနဲ့မှာ edit လုပ်ဖို့ဆိုတော့ကအဲတိတ်အဆင်မပြေဘူးပေါ့နော်ကျွန်တော်ဖုန်းနဲ့အရန်လေးတယ်ပြီးတော့ဒီ story လည်းအရန်စားတယ်ပေါ့နော်ဟုတ်ကဲ့အားကြောင့်မလို့ပါဟုတ်ကဲ့အားဆိုတော့မိတ်ဆွေတို့အခုကြည့်နေတဲ့ video ကအာကျွန်တော်ရဲ့ဒီ Oppo A54 ကထွက်လာတဲ့ video quality ပဲဖြစ်ပါတယ်အဲ့တော့အရေးကြီးဆုံးကဘာလဲဆိုရင်တော့ကျွန်တော်ထင်တယ်အရေးကြီးဆုံးကတော့ lighting ပါပဲအာမင်းတို့ဒီ lighting meter ကောင်းကောင်းပေးတတ်မယ်ဆိုရင်ကိုယ့်အနေနဲ့ကိုယ်ဘာလို့ဘလို့လှောက်ကိုကြည့်ရတာအဆင်ပြေအောင်တော့မင်းတို့အနေနဲ့အာဘလို့မီပေးမယ်လဲဆိုတော့ဘလို့မီဘလို့ပေးမလဲဆိုတော့ပေါ်ပဲမူတည်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်နောက်တစ်ခုချက်ပြောပြပါတယ်အဲ့ဒါဘာလဲဆိုရင်အခုကျွန်တော်ရိုက်နေတဲ့ video ကကျွန်တော်ဒီအာ Oppo A54 ကျွန်တော်ဘာမိုက်မှမတက်ထားပါဘူးဒီကပါတဲ့ကျွန်တော် base in microphone နဲ့ပြောနေတာဖြစ်ပါတယ်အတန်ကနည်းနည်းလေးတော့ကျွန်တော် 85 တော့ပိုစုပ်မယ်လို့ထင်ပါတယ်ဒါပေမဲ့ကျွန်တော်နည်းနည်းအတန်အာဒီအတန်ချိန်နဲ့ update အများကြီးရှိပါတယ်အဲ့ဒီမှာနည်းနည်းပေါပေါဝင်တုတ်လိုက်ရင်တော့နားအစင်းနားထောင်လို့ရမယ့်အစင်းအချိန်တွေတော့ရောက်သွားမယ်လို့ထင်ပါတယ် okay ဟုတ်ကဲ့ဒီဗီဒီယိုလေးကဘယ်သူတွေအတွက်လဲဆိုရင်တော့အာကင်မရာမဝင်နိုင်သေးဘူးပေါ့နော်ကိုယ့်လက်ရှိရှိနေတဲ့ဖုန်းနဲ့ပဲကျွန်တော်ဒီဖုန်းနဲ့ပဲရိုက်မယ်ပြီးတော့ကျွန်တော်ဒီဖုန်းနဲ့ပဲ edit လုပ်မယ်ဆိုတဲ့လူတွေအတွက်ကျွန်တော်အဓိကညွှန်းညွှန်းတာဖြစ်ပါတယ်အာတော်မဆိုတော့အကောင်လုံးကျွန်တော် beginner သမားတွေတော့ပေါ့နော်ကျွန်တော်ကိုယ်တိုင်လည်း beginner သမားပါပဲအာအဲ့လိုကြီးကျွန်တော် professional လည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တိထားတယ်ကျွန်တော်လေ့လာထားတယ်ကျွန်တော်တက်ထားတဲ့ဒီသင်တန်းတွေရနေပြီးတော့ကျွန်တော်တိရဲ့အကြောင်းအလေးကိုကျွန်တော်မိတ်ဆွေတို့ပြန်လည်ပြီးတော့ကျွန်တော်ဝေမျှပေးနေရဖြစ်ပါတယ် lighting ကအဓိကပဲဆိုတော့အာဒီ lighting ဘယ်လိုပေးလဲဆိုတဲ့အကြောင်းကိုမိတ်ဆွေတို့အနေနဲ့ဆိုရင်သိကျင်လဲဆိုရင်တော့ကျွန်တော်ရဲ့ဒီ shape video နှစ်ပုဒ်ကိုသွားကြည့်လိုက်ပါအဲ့ video နှစ်မှာကျွန်တော် lighting ဘယ်လိုပေးလဲပြီးတော့ကျွန်တော် mi lighting အကြောင်းတွေပေါ့နော်အဲ့အကြောင်းတွေကျွန်တော်အကောင်လုံးပြောပြထားပါတယ်အားဆိုရင်တော့အာမိတ်ဆွေတို့နဲ့တခုခုရလိုက်မယ်လို့ထင်ပါတယ်အဲ့လိုတခုခုရလိုက်တယ်ဆိုရင်တော့လေကျွန်တော်ရဲ့ဒီဗီဒီယိုလေးကိုအာ like နဲ့ share ပြီးတော့ကျွန်တော်ရဲ့ channel လေးကိုပါ subscribe နဲ့အားပေးပါလို့အားလုံးကျွန်တော်မျှတရခံချင်ပါတယ်အားဆိုရင်တော့အားလုံး bye bye နောက်ဗီဒီယိုကြောင့်မှကျွန်တော်ပြန်တွေ့ကြပါမယ်မိတ်ဆွေတို့သိကျင်တဲ့အကြောင်းအရာတွေရှိရင်လည်းကျွန်တော်ရဲ့ဒီ comment အောက်မှာဝင်ပြီးတော့ဝင်ရောက်မေးမြန်းခဲ့လို့ရပါတယ်အားလုံးနောက်ဗီဒီယိုကြောင့်မှပြန်တွေ့ကြပါမယ်